မင်္ဂလာပါကျွန်မကန်းကြီးရောက်တဲ့အခါပုံမှန်တိုင်းပဲယောဂတစ်ဖြတ်တော့ကျင့်ဖြစ်ပါတယ်ရှင်ဒီနေ့မှာတော့ကျွန်မကဖျားလဲပါမလာတဲ့အတွက်ကြောင့်မလို့တဲတောင်ပြင်ပေါ်ပါပဲဟက်စတန်ထောင်မှာပေါ့နော်စတန်ပေါ်ကနေပြီးတော့မှကျွန်မကကိုနေနိုင်တဲ့လောက်အနေအထားမျိုးလေးနဲ့ version လေးတွေပြောင်းသွားမှာပဲဖြစ်ပါတယ်ရှင်ကျွန်မဒီနေ့ပြောပြပေးသွားမှာတော့လက်ရှိ stand ထောင်နေတဲ့ယောဂကျင့်သူလေးတွေကမိမိရဲ့ stand ကိုခေါင်းကိုဘယ်နားမှာထားပြီးတော့မှထောင်တာလဲခေါင်းရဲ့အရှိတ်ဘက်ပိုင်းနဲ့ထောင်တာလားအလဲတဲ့တဲ့နဲ့ထောင်တာလားဆိုတာကိုမိမိကိုယ်ကိုအရင်ဦးဆုံးသိဖို့လိုပါတယ်ရှင်ဒီတော့ကျမတို့က head stand ပေါ်မှာကြာနေခြင်းနဲ့ယောဂကျင့်သူတွေအတွက်ကဒီ crown head လို့ခေါ်တဲ့ခေါင်းရဲ့အလဲတဲ့တဲ့နဲ့ပဲထောက်ပေးရပါမယ်ရှင်ဒါမှကျမတို့ရဲ့ခန္ဓာကိုယ်အလေးချိန်ကဒီအလဲဘင်းကိုမရောက်သွားစေဘဲနဲ့ spiker spine ကိုပို့ပြီးတော့မှဆေးဖြစ်မယ် balance ထိန်းရတာလည်းပိုလွယ်ပါတယ်ရှင်head stand ဆိုပေမဲ့ကျမတို့ရဲ့ body weight တစ်ခုလုံးကိုခေါင်းပေါ်မှာထားတာမဟုတ်ပါဘူးရှင်ကျမတို့ကဒီ shoulder ပခုံးကိုလုံးဝ active push လုပ်ထားပေးရတာပေါ့နော်ဆိုတော့အတူကျုံပြောရရင်ကျမတို့ကဒီ stand ပေါ်မှာ balance ကောင်းကောင်းနဲ့ကြာနေဖို့အတွက်ကတော့ငယ်တဲ့ရဲ့ crown head အလယ်နဲ့ထောက်ပေးရမယ်ပခုံးတွေကိုလုံးဝ active push လုပ်ပေးရမယ်ခေါကို engage လုပ်ထားပေးရမယ်အရေးကြီးတဲ့အချက်ကတော့ breathing ကိုလုံးဝမထိန်းထားရပါဘူးရှင်လေပုံမှန်ရှူပေးရပါမယ်ရှင်ဆိုတော့ stand ပေါ်မှာကြာနေခြင်းနဲ့ယောဂကျင့်သူလေးတွေအတွက်ကတော့ကိုယ့်ရဲ့ငယ်ထိတ်အလယ်နဲ့ပထမဦးဆုံး stand ထောင်နိုင်ဖို့အရင်စူးစမ်းသင်ယူရပါမယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်